OK 吧 ，OK， 好 ，OK 吧，姐，我不用，你来吧，好的，好的，好的，啊。哦，今朝我第一批嘛，苏梅村，我那我多买点啊，我用那朋友两比较丰收米了，哎嘛米俩啦比较，下头有钱的吧，今朝便宜啊，几比较多啦，比较嘛今朝湖北家来 ready 苏罗嘛，今朝我第三礼拜来讲咯，讲咯 install 比较讲多啦吧。加咯，加啥耶？加啥耶？加啥 base 加椒，安咯，今朝安，那苦吧喏，第安那苦，哦，哦。ทำพิซซี่ดีป่ะเนาะอินสตูแมนนี่ดีกีตาร์พิซซี่ดีอ่ะทุกกาละสู่ซีนงนี่สู่ปูพี่แล้วจีวาละป่ะဟုတ်တယ်ဈေးတက်တယ်ဗျာဟိုအန့်ဆိုရင်ဒါဆိုဒီဟိုစတူဟောဘာเนาะဟိုဘာကူစတူဆိုရင်ကျွန်တော်တို့ဒီဟိုဗာလဲဟိုစင်ကာပူကကျွန်တော်အတိအကိုတရားကိုကျွန်တော်လှမ်းပြီးတော့အခုညတောင်းရတာပေါ့เนาะတောင်းပြီးတော့ပဲသူကအဲ့ဒီကလှမ်းပို့ပြီးတယ်ဒါဆိုရင်အဆောင်ကဈေးနဲ့အခုဈေးနဲ့တော်တော်ကွာပါတယ်ဟုတ်ကဲ့ဟုတ်ဒီဥစ္စာလေးတွေကြတော့အခုတို့ဘယ်လိုမျိုးစုဆောင်ပြီးတော့ဝယ်ယူရလဲဟိုဒီကိုယ့်ရဲ့ဒီကတော့ဒီတော့ဒါလေးတွေပါမှလဲဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်ဟုတ်ဟိုကတော့ဟိုဘာနော်ကျွန်တော်အလောက်ကနေရတဲ့ဝင်ငွေလေးနဲ့စုပြီးတော့ဝယ်ရတာပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဲဒီအရာတွေကတော့ဒီဟိုဘာနော်ဒီဟိုဂတာကိစ်တို့ဘာလို့ဒီအန့်တို့ဘာလို့ဘာကျတော့ကျွန်တော်တို့ဒီဟိုဘတ်စကင်ဆိုရင်းနဲ့ပဲရတဲ့ဝင်ငွေလေးတွေစုတာပြီးတော့အဲ့ဒီအန်လေးပြန်ပြီးတော့ထပ်ပြီးတော့ဝယ်တာပါနော်ဟုတ်ကဲ့ update လုပ်ဟုတ်ကဲ့ကတော့ဗျာဆိုပြီးအပိတဲ့သူတွေကဘယ်လိုမျိုးလေးတွေသူတို့အမှုပညာရှင်တွေတွေပေါ့ဘယ်လိုမျိုးထည့်ကြလဲပေါ့နော်ဒါတွေလည်းတစ်ချက်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟောပါတော့ဟိုမျိုးမျိုးရှိပါတယ်တချို့ကြောက်လဲဒီကျွန်တော်တို့ဒီကတာကိစ်လေးကိုထည့်တယ်တချို့ကြောက်လဲစိုင်းလေးနဲ့ပြီးတယ်တချို့ကြောက်လဲကျွန်တော်ဒီအင်ဂျီမှာပေါ့နော်ကျွန်တော်သူတို့ဒီဟိုကျိတ်လေးနဲ့ပေါ့အဲ့လိုလေးလာပြီးတော့ချိတ်ပြီးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါဒီနေ့ဘယ်ဟိုသွားကြမှာလဲကျွန်တော်ဒီနေ့ရန်ကင်းဈေးကွင်းနာပေါ့နော်ဟုတ်ဒီစကနော်ဟုတ်ကဲ့ဟုတ်ကဲ့ဟာဗီဒီယိုဖွင့်နေတူဒါကျွန်တော်တို့ MC ไลฟ์ပြီးတော့ကြိုင်ကုန်းမယ်ပေါ့နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ဒီတွေဖိတ်ခေါ်ပြီးပါအောင်ဟုတ်ကဲ့ပါဗျာအပြည့်ရပါလိုက်ပါဟုတ်ကဲ့ဟာဒီထဲလာလေပေါင်းနေအဟောင်းမဟုတ်ကိုကြည့်လေးကိုဟာညာရှိမပေါက်ကလုံးညာဟုတ်ကဲ့ကျွန်တော်တို့ဒီဝိဘာလာမှာအကုန်ဒီကဘသူဟာဒီတ िश्यू တွေအောင်းလို့ရရှင်ရှင်ဟုတ်ကဲ့မင်းနာလာမင်းနာရယ်မင်းနာဘတ်ဆော့လာမှာတောင်းရေဒါဘီဘွေဘုကလာရေးကြလားတောင်းပြီးတောင်းတော့ဒီလိုကျန်ရဲลองเล่มล่ะผมขอทองเท่าทองตรงเลยครับมาพี่ชื่อชื่อได้ว่าอะไรครับชื่อได้ว่าอะไรตรงนี้ครับตรงนี้
ချင်းကြီးရတယ်အတိုင်းကယူထားလိုက်လေရပါမှယူထားပြန်စင်ဘာมีป่วยมาเลยอ่ะเนี่ยมีကျွန်တော်တော့ preview ဘိုင်းရဲ့ဟောပါတော့ကျွန်တော် forget ဘိုင်းပေါ့နော်ကျွန်တော် forget ဆိုရပေါ့အဲသူကတော့အကူအောင်ပြေပေါ့အဲသူကဟိုကာဂျွန်တီးတယ်သူကတော့ဒေးဗစ်ပေါ့နော်ဒေးဗစ် base တီးတယ်ဟုတ်ကဲ့ပါကျွန်တော်ကတော့ comment သူပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီဖွဲ့လေးဖွဲ့ပြီးတာဘယ်လောက်ကြာနေပြီလဲအာကျွန်တော်ဒီဟို February လာပေါ့နော်2020 February လာတော့ဘိုင်းစတာဒီတိုင်းဘတ်စကင်းသွားနေတော့ကျွန်တော်က1 year လောက်ရှိနေပြီ1 year နည်းနည်းကြော်သွားပြီပေါ့နော်အဲဘန်ပုံစံမျိုးနဲ့ကျွန်တော်တို့သွားတော့ February လလောက်မှစတာပြဟုတ်ဟုတ်ကဲ့ပါအဲ့လိုလေအဲခေတ္တိုင်းမှာဒီလိုမျိုးစတူဒီယိုကိုဥစုပိုင်းဖြစ်တဲ့အဲ့လိုမျိုးတို့ဒီတော့ဝန္ဒနာပါပြီးတော့အဲ့လိုအဖွဲ့တို့သွားကြတာလေဟုတ်ကဲ့ရှိတယ်ပေါ့ဟုတ်ကဲ့ဒီဒီလူတွေပေါ့နော်ဒီလိုမျိုးတွေ့ကြတာလေဒီလိုမျိုးဒီအဖွဲ့တွေဖွဲ့ပြီးဖြစ်တာလေပေါ့အဲ့ဒါလေတစ်ချက်လားဟုတ်ကဲ့ပါဟုတ်ကျွန်တော်တော့ဟောပေါ့နော်ဟိုငယ်ပေါင်းနေပေါ့ငယ်ပေါင်းနေဆိုတော့အဲ့လိုမျိုးပဲဟိုအပြင်ဒီဘက်ကြီးသွားမယ်ဆိုတဲ့အဲ့လိုမျိုးကျွန်တော်ခေတ္တဒီဘက်ကြီးယူသွားပြီးတော့ DJ ဆိုတယ်အဲ့လိုမျိုးကျွန်တော်ဒီဟိုကြံခဲ့တဲ့တနည်းကျော်လောက်မှကျွန်တော်ဘတ်စကင်းစပြီးတော့ပေါ့နော်ကျွန်တော်ဟိုဘတ်စကင်းဆိုတဲ့အော်တီးပါတော့တီးပါတော့အဲ့လိုမျိုးကျွန်တော်တို့ရှိမှလည်းဟိုဘတ်စကင်းဆိုတဲ့လူတွေရှိရလေကိုရိုးရိုးပြင်းဆိုရိုးအဲ့လိုမျိုးသူတို့ကိုကျွန်တော်အနေပြီးတော့အားကြပြီးတော့အဲ့လိုဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ဒီအဖွဲ့လေးကြောင့်ပဲအရင်ပြောလိုက်ကြတာပါလေဟုတ်ကဲ့တော်ရေဒီယိုဆိုနာမည်လေးလည်းသူ့အသေးပဲနဲ့သူရှိနေတော့အဖွဲ့ရဲ့အဲမူရီကဘယ်လိုမျိုးရှိလဲဒီအဖွဲ့လေးကဖွဲ့လေးရဲ့ခံရေဒီယိုဆိုပြီးတော့နာမည်ပေးပေးခဲ့တာအားကြောင့်လည်းပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဖွဲ့နာမည်ကတော့ရှိမှတော့ပေးရတယ်တော့နာမည်ရတော့အများကြီးပဲအဲ့လိုမျိုးတော့ဟိုကပေးလိုက်ဟိုကဘာလဲပြန်ပြောင်းလိုက်နေအဲ့ဒီနာမည်မှာပဲပိုကြီးအဆင်ပြေပြီးတော့ကျွန်တော်ကဒီနာမည်နဲ့ဘာကြောင့်ပိုကြီးအဆင်ပြေလဲဆိုတော့အပြင်မှာကျွန်တော်တို့ဘတ်စကင်းဆိုရယ်ဆိုရင်ပေါ့နော်ကျွန်တော်ကခေဟောင်းသချင်းတွေပဲကျွန်တော်တို့ကပူကြိုက်တယ်ပေါ့နော်အဲလိုကြိုက်တော့ကျွန်တော်ဆိုရယ်ပြီးတော့ဟိုလာကြည့်တဲ့လူတွေကလည်းကျွန်တော်တို့အားပေးတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်နေပြီးတော့အဲခေဟောင်းတွေဆိုရင်ပေါ့နော်ကျွန်တော်ဒီနံပါတ်လေးနဲ့ဆိုအဆင်ပြေမယ်ဆိုပြီးတော့အားလုံးတိုင်ပင်ပြီးတော့အဲလိုပေးလိုက်တယ်ပေါ့ဟုတ်ကဲ့ပါချင်းတဲ့ကလေးတို့ရုပ်တည်းရဲ့တော့ပြင်စေI'm only looking
กั่วตวยเนี่ยนี่ปาละแล้วพี่รอเราเมียนี่ช้าไล่เนี่ยช้าพี่รอทีชี้ซูด้วยชะตั้วผิดละอะยังไม่ชุบอย่าล้านไม่ตวยนะไอ้ลูกเนี่ยมันอยู่อยู่มาเอานานี่ทีชี้ซูปกติพี่รอเราบลูเมียอยู่ด้วยเลยสอโหญาบะอุ๊กขุมมาถ่ายพี่รอทีชี้ตีโหลเลยไอ้ลูกเว้ยสิ้นซาพี่รอเมียก็ช้าเลยช้าพี่รอมาเนาะตีตีขึ้นเลยป่ะพี่รอเราตีนี่เนี่ยเดี๋ยวเชิญส่วนเมียดูเปล่านะบ่าเลยโหดอย่างเงี้ยอันนี้มีปี่ตัวเนี่ยอันนี้ยาแล้วไปปริตัยแล้วเนาะไอ้ไอ้ลูกไอ้ยောက်ได้เนี่ยนี่มาอศีลจิตรู้นี่ดีๆเนี่ยปริตัยยาที่กูสูงแล้วชิงนี่เสร็จมาแล้วลาไปแล้วอาพี่ยาเนี่ยอันนู้นเนี่ยยาที่ชื่อที่ชื่อได้โอเคเซลเลียเปียเรตีဒီကြအနုပညာကိုအဲ့လိုပေါ့နော်တီဆိုတယ်ဖန်တီးတယ်ဆိုတာဒီတိုင်းဟိုဘုံဆိုပြီးတော့ဖြစ်လာတာမျိုးအဲ့လိုမျိုးဒီဟိုမှာဂီတာဆိုလဲဂီတာတီချာလေးသင်ရတယ်သချင်းဆိုလဲသူတက်ကနစ်နဲ့လို့လေသင်ရတာရှိတာဟိုသင်ကြိုးစားပြီးတော့မှကိုယ့်ရဲ့ talent နဲ့ပေါင်းလိုက်တော့မှဖြစ်တာဆိုတဲ့အခါကျတော့အခုတော့ဘယ်လိုလေ့လာခဲ့ရလဲပေါ့ဟိုဒီခါဘရုံငယ်ငယ်တင်ကလေးရပေါ့နော်ဂီတာနဲ့ပတ်သက်ပြီးဘယ်လိုရင်းနှီးလာလဲဘယ်လိုလေ့လာခဲ့ရလဲအဲ့လိုပါတာတချက်ပြောပြပါဦး။အော်ကျွန်တော်ကတော့10နှစ်လောက်ကနေစပြီးတော့ဂီတာစတီးတာပေါ့။စတီးဆိုတော့ကျွန်တော်ဒီဟိုဟိုတော့စတိုင်ပေါ့။ကျွန်တော်ဒီလမ်းဘေးအုပ်ခုံလေးတွေမှာတီးတယ်ပေါ့နော်။အဲ့တော့အော်တင်းစရာမြင်စရာကြီးတော့ရှိတာပေါ့။အဲသူလည်းကျွန်တော်ကိုတင်ပေးတာပဲပေါ့နော်။အဲ့လိုပြီးတော့အဲ့လိုမျိုးကျွန်တော်တငယ်ချင်းတွေကျွန်တော်ဦးလေးတွေကျွန်တော်အကိုတွေအဲ့လိုမျိုးအဲတင်ပေးတယ်။ဟုတ်ကဲ့။ပြည့်ရည်လိုက်တယ်လား။အကုန်လုံးတယ်။အကြည့်လား။မတီးရကြီးလိုက်ပေးတာပဲ။ရှိမှာကျွန်တော်တို့ try နေတယ်မဟုတ်လို့เนาะဟော try နေတယ်ပြီးတော့ကျွန်တော်တို့ဂီတရည်မှန်းချက်အနေနဲ့ကျတော့ကျွန်တော်ကဟောဘောเนาะဒီအခုလက်ရှိအနေမှာတော့ကျွန်တော်ကဒီ basking နဲ့တောင်းမယ်ဘောเนาะ basking နဲ့တောင်းပြီးတော့မှာကျွန်တော်ဒီဟိုအုံချူပိုင်းကိုကျွန်တော်တောင်းဖို့အထိကိုရှိဝဲထားပါတယ်ကျွန်တော်ကိုပိုင်တန်ဆင်းဘောเนาะအဲ့ဒီဆင်းနေဟုတ်ကဲ့ post standing နဲ့ဟောဟုတ်ပါဘူးဟုတ်ကဲ့ပါဒီလိုမျိုးကဂီတဟိုစတင်ပြီးတော့အဲ့ဘိုင်းမှာတော့ခက်ခဲရတော့အများကြီးပဲပေါ့ဒီပြန်လာတဲ့အခါမှာဥပညာကိုမချင်းမြန်လို့တဲ့စိတ်နဲ့ဒါလောက်ပိုင်းပြဆိုတော့ဒီလိုလက်ရှိကာလဆိုပုံပြီးတော့ဆိုတာပေါ့ခက်ခဲတရားအများကြီးပုံပြီးတော့ရှိတယ်ဟုတ်ပါဘူးအခုတော့ခက်ခဲတရားပါရင်းလေးပေါ့ရောနေစကားလေးတွေပါတယ်ခက်ခဲရတော့အဓိကခက်ခဲရတော့ကျွန်တော်ကဟိုပြောမယ်ဆိုရင်ဒီအခုကတော့ဒါမေးတဲ့ရောက်နေဆိုတော့မွေးရသေးဆိုတော့ကျွန်တော်အဲ့ပြန်ဝဲတာကိုတစ်ချက်အကမ်းမရပြီးတော့ကျွန်တော်မီးလာတဲ့ပုံမှန်မူတည်ပါတော့မီးမီးလာတဲ့နေရာလေးကိုသွားတယ်ပေါ့အဲလေယူတော့ကျွန်တော်တောင်းပြပွားယူတော့ကျွန်တော်လမ်းပြီးတော့ဖုန်းနဲ့လမ်းပြီးတော့မေးရတာပေါ့နော်မေးပြီးတော့မှဟိုပါလေရှာသေးပြီးတော့လည်းကောင်းတယ်မီးမီးရတယ်လားဆိုကျွန်တော်အဲ့ကိုသွားတယ်Yeah.
ကြာကြာရုံးရှိပါဟုတ်ဗီဒီယိုရဲ့ဂီတဆန်ဆောင်နေရာမှာလည်းဘလို့ဆိုတော့ဤတွေကိုအားကြခဲ့တာလေဟုတ်ဟုတ်ကျွန်တော်ကတော့ဟိုဒီပြည်ဝင်မှာဆိုရင်တော့အကောင်လုံးကြီးမှကြိုက်ပါတယ်ဟုတ်အကောင်လုံးကြီးမှကြိုက်အားလုံးအပြည့်အဲဒါပေမဲ့ကျွန်တော်အကြိုက်ဆုံးအနေနဲ့တော့เนาะ favorite အနေနဲ့တော့ကျွန်တော်ဒီဟိုပေါ့ဦးငှက်တို့ဟာဦးငှက်တို့ဦးခင်ဝမ်းတို့ဦးသိုးကြီးတို့ပါတို့ဦးထီးတို့ပါတို့ကနော်အနေနဲ့ကြိုက်ရဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒါ best skin ဆိုတဲ့အကောင်မှာလည်းသူတို့ရဲ့တခြင်းလေးတွေကိုဆိုဆိုပြပြတယ်ဟုတ်ကဲ့ဟုတ်ဆိုတော့ကိုယ်တိုင်းတော့တော့တော့ကိုယ်ပိုင်တခြင်းလေးပုံကျုံနေဖန်တီးတဲ့အခါမှာရောအဲအဲ့လိုပေါ့စတိုင်လေးတွေပေါ့လေဟုတ်ကဲ့အဲ့လိုစတိုင်လေးတွေဖန်တီးပြမလဲသူတို့လိုပုံစံလေးတွေလားဒါမှမဟုတ်အဲ့လိုပေါ့နော်ကိုစတိုင်တိုင်းကိုပေါက်ထွက်ပြီးတော့ဖန်တီးပြလားဘယ်လိုမျိုးပုံစံလေးဖြစ်လောက်မလဲပေါ့အဲ့ဒါကြတော့ကျွန်တော်တို့ဖန်တီးပြီးတော့ချပြပါမယ်เนาะကျွန်တော်ဒါပေမဲ့ဟိုပေါ့ကျွန်တော်တို့ကတော့ဟိုအခြေခံအဖြစ်တော့ပေါ့ဒါဘိုင်းဝယ်တော့မှာပေါ့နော်ဟုတ်ကဲ့ပေါ့ No so ဆိုရဲဆိုတော့ဟောပေါ့နော်လူတွေကိုကျွန်တော်ကဟိုသူတို့ရဲ့ရင်ထဲကိုရောက်အောင်လို့ကျွန်တော်အတိအကျထားပြီးတော့ဆိုဆိုရဲပေါ့နော်ဆိုရဲအဲဟုတ်ကဲ့ဆိုရဲကိုကိုဆက်နေတဲ့ကိုအဲ့လိုမျိုးအများသောဖြစ်တော့သူတို့ဘက်ကနေလို့ကိုတွေကိုအားပေးကြအားပေးလို့လည်းကျွန်တော်တို့ဆက်ပြီးတော့ဆိုတာပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်သူတို့တုံ့ပြန်မှုတွေရအောင်လည်းရှိတယ်ပေါ့ feedback တွေဟုတ်တယ်ဒီချိုးကြတော့လည်းဒီချိုးဂီတာကိုနာမလေးတို့လေချူချီကောင်းရှိနိုင်တယ်ရှိနိုင်တဲ့ကားကြောက်ဒါအဲ့ဘာလုပ်နေရလဲပေါ့အဲ့လိုလိုမျိုးပေါ့နော်တချို့မြင်နေရအောင်ဘယ်လိုရှိလဲပေါ့ကိုလိုဆိုတဲ့ကမ္မကောင်းမွန်တဲ့ feedback တွေရှင်းလို့တချို့ feedback ရောက်တဲ့ရှားတယ်ဟုတ်ကဲ့ဟုတ်ကဲ့အများသောအဖြစ်တော့ကျွန်တော်ကအများဆုံးပါပဲအများဆုံးကောင်းမွန်တဲ့ feedback ရပါတယ်ကျွန်တော်တို့ဟောပေါ့နော်သားတို့ဘယ်ရလာလဲပေါ့နော်ဘယ်အချိန်ရောနောက်ဒီဘက်ကိုပြန်လာအောင်လဲပေါ့သူတို့ဘက်ကနေပြီးကျွန်တော်ဘက်ကိုဖိတ်ခေါ်ရရှိရဖိတ်ခေါ်ရရှိအာချင်းလေးတောင်းလာလေပေါ့ချင်းလေးပဲတောင်းလာပါဟုတ်ချင်းဆိုပါတယ်ချင်းလေးဆိုပြီးတော့ငါတောင်းနေတော့ဆက်ချင်းနေရာလေးဆိုရင်အခုလိုပဲနေရာလေးကိုသွားလေးကြည့်လေကျွန်တော်မျိုးပေါ့နော်အဲ့မှာဆိုရင်ပဲနေရာလေးကိုသွားလေးလေပဲနေရာလေးကိုသွားပြီးသွားပြီးလေပေါ့နော်နေရာရတော့ကျွန်တော်သွားတာနေရာအရင်များနေတော့ဟောနေရာတော့များတယ်ကျွန်တော်တို့ဒီမြများတော့ပြထွက်တာပေါ့နော်ကြောင်မြောင်လို့ကျွန်တော်ဒီရန်ကင်းရန်ကင်းတောင်ဝေကလေးတာအဲ့ဒါတော့သင်္ကန်းကျွန်းလို့ပါတော့အဲ့ဘက်ကညူနေတော့တိတ်တိတ်ရောက်ဟုတ်ပါတော့ဟိုတော့သမိုင်းဘက်ရောက်ပါသေးတယ်ဟုတ်ပါဟဲ့သမိုင်းဘက်ဟုတ်တော့ဘယ်အချိန်ဒီမှာဆိုဘယ်နေ့ဒီမှာဆိုဖြစ်တယ်အချိန်အပြည့်ဆိုရင်ဘယ်လိုမျိုးသွားနေလဲပေါ့ဟုတ်ကဲ့အဲ့ဟုတ်ကဲ့ဘက်စကင်ဆိုတဲ့နေ့ရတော့ကျွန်တော်ကဒီတပတ်မှာဟောပါတော့ဟိုစနေတနင်္ဂနွေကိုပိတ်ရက်လေးကျွန်တော်ဆိုပါတယ်တစ်ဖက်ကလည်းကျွန်တော်အလုပ်လေးရှိတော့လေအဲကြောင့်အချိန်ရတော့ကျွန်တော်ကဒီဟိုပေါ့ maybe ဟိုပေါ့9နာရီကနေပြီးတော့8နာရီခွဲလောက်ဒီဆိုတယ်အဲ့ဒါအဲ့ဝင်းချင်းပါဟုတ်ကဲ့ဝင်းနေဝင်းတော့8နာရီတော့ဆော့ဆော့တင်းနိုင်တယ်နည်းနည်းပြန်မှနေရင်တော့8ခွဲလောက်ဒီဆိုနန်ကင်စီနီနိုဝေမလေးနီနေရောင်ချီချီရကကျိုးဆိုင်ပြီးချီလီလာရေမောင်ရိတ်တဲ့တိတ်ခဲ့ပဲမကြာခင်ဆိုရင်မိုးလေးလိုထားတော့မယ်ဝေးမှပြန်တဲ့တဲ့တက်ကလေးမယ်ကျွန်တော်ဆိုရင်မတော့ကျွန်တော်တစ်ဖက်ကကျွန်တော်ဒီအသံမွေးခွမ်းကြောင်းနေနေကျွန်တော်အလုပ်လုပ်တယ်ပေါ့နော်ဟုတ်လို့တယ်ဟိုကကွာကွန်မြူနတီကူမှာဝင်လို့တယ်ပေါ့ဒီဘက်ကကျွန်တော်ဟိုဆေးရထက်တန်တဲ့ဘက်ကကျွန်တော်ဟောနော်
ခေကျွန်တော်တို့ပုံစံရတော့ပေါ့ဗောနော်ဟိုဒီလမ်းကြောင်းပေါ်လုံးကလေးပြောင်းလို့ဘာမှမဖြစ်ဘူးလေအဲ့တော့ကျွန်တော်ကမျှပြီးတော့သွားနေတာအဲဟုတ်ကဲ့အဲ့ဒါတော့ကြာရည်ရည်ဆိုတော့ပြန်ပြန်အိုင်ပီအမ်လို့အခြေခံပြီးစစ်ဒေတာတွေဂီတာတွေတွေလာပြီးလောကတော့နေတယ်။ဒေနောက်ကပို့တော့တခြားအလုပ်လုပ်တယ်။ကျွန်တော်တက်ပြီးပုံလို့တက်ရအောင်ဟုတ်တယ်။အဓိကတော့အဲ့လိုပဲလက်ရှိအခြေအနေအချိန်ကမှာကအဲ့လိုတကယ်နာမည်ကြီးတွေတော့အမှအဲ့လိုပဲဖြတ်တန်းတာခက်ခဲတာကြီးတာဟုတ်ငယ်ရဲပိုင်းကြီးတဲ့အကြရောဒီလိုမျိုးအကျိုးသားနေတဲ့သူတွေအနေနဲ့ပေါ့နော်ကိုလိုနေတဲ့အနေနဲ့ဆိုရင်အခက်ခဲတွေအများကြီးရှိတယ်ပေါ့ဒီကြောက်လောက်ရတဲ့အခါမှာလောက်ခိုင်းရတဲ့အခါပေါ့နော်ဟုတ်ပါတယ်လေတစ်ချက်လောက်ဟုတ်ကျွန်တော်ကပြောမယ်ဆိုရင်တော့ကျွန်တော်ဒီဟိုဂီတာနဲ့ပတ်သက်ပြီးတော့တီးကျင်ဆိုသိုးကျင်တာပေါ့နော်တီးကျင်ဆိုကျင်တဲ့အဲ့ဒီကနေပြီးတော့ကျွန်တော်ကနောက်ပိုင်းမှာကျွန်တော်ဟိုကိုပိုင်တန်စင်လေးတွေဖန်တီးကျင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဟိုတီးကျင်ဆိုကျင်တယ်ဆိုတော့ဒီတိုင်းကျွန်တော်လမ်းမေးမှလည်းကျွန်တော်တီးတာပဲဟိုဖိုလိုနဲ့တီးတာပေါ့နော်ဒီတိုင်းမှာကျွန်တော်တကယ်တကယ်အဲ့လိုမျိုးပေါ့နော်ဟိုဘတ်စကင်ဆိုတဲ့ဟိုဟာပုံစံကျွန်တော်ဒီဘက်ကိုရောက်လာတာပေါ့ရောက်လာတော့ကျွန်တော်နေစဉ်းစားလိုက်တာပေါ့နော်ဒီဘတ်စကင်ဆိုဖို့တော့အပြင်ထွက်မယ်ဆိုပြီးတော့အဲကျွန်တော် drawing drawing နဲ့အဲ့လိုမျိုးဘတ်စကင်အဲဆိုပြတော့တာပေါ့နော်အဲခီးရနဲ့ပတ်သက်ပြီးတော့ကျွန်တော်အခုလက်ရှိမှာခက်ခဲရတော့အထွေထူးတော့မရှိပါဘူးကျွန်တော်ဒီတိုင်းအဓိကဘတ်စကင်ဆိုနေရတယ်ကျွန်တော်ပြောတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ရောက်သွားတဲ့ရက်ကွက်မှာကျွန်တော်ကနေတော့သူတို့ရှင်နေပေါ့နော်ထီရောက်အောင်ကျွန်တော်အနေနဲ့ဆိုပေးတယ်သူတို့ဘက်ကနေပြီးတော့ကောင်းမွန်တဲ့ feedback တွေပြန်ပေးတယ်တော့ကျွန်တော်ပြန်ပြောပါမယ်โอเคครับฮะแล้วตะคู่นี้ป่ะเนาะสู่ได้คําแล้วไอ้หลัวกูลีซ่าได้ตัวนี้ไอ้หลัวกูอ้าจ้าได้ไอ้สู่เหล่านี้เนี่ยทะชิ้นนี่กูเปลี่ยนพี่แล้วสู่เลยป่ะเนาะสู่ได้คํากูอดิก็อกุกาลมาดิกูเนเน่ไอ้หลัวออนไลน์มาได้ไอ้หลัวคอปี้ไรท์ดิบาริญาดิเนี่ยเออดอกชื่อได้ดังแม้ด่าတော့กูโหลမျိုးนี้โหหลัวเปล่าเลยပြီးကြတော့ music video အနေနဲ့ပြန်ရိုက်တာလည်းမဟုတ်ဘူး basking အနေနဲ့ဆိုတာဖြစ်တဲ့အခါကျတော့သူတို့ကိုအဓိကတော့ဟိုကိုယ့်ရဲ့လေးစားမှုပေါ့နော်ဟုတ်ကဲ့ဟိုလေးစားတန်ဖိုးတန်းမှုကိုဘယ်လိုမျိုးပြလဲပေါ့ဒီလိုမျိုးတခြင်းတွေကအဲ့လိုမျိုးတောက်လျှောက်ဆိုရတဲ့အခါကျတော့ဟိုအမြဲတမ်းခွင့်တောင်းရရင်လည်းအားလုံးလိုက်တောင်းနေရမှာပဲဖြစ်တယ်ဟုတ်ဟုတ်ဟုတ်ဆိုတော့ဒီဥစ္စာကိုဒီကနေပြီးတော့တခုခုပေါ့နော်ဟိုသူတို့ဥပမာဆုံးသွားတဲ့အနုပညာရှင်တွေဆိုလည်းသူတို့မိသားစုတွေနားလည်အောင်ပေါ့ဟုတ်ကဲ့တခုခုဒီကနေကိုတို့ဗာများပြောပေးခြင်းပဲပေါ့ဟုတ်ကဲ့ကျွန်တော်တို့ကျတော့ပြင်မှာဘတ်စကင်ဆိုတော့အနည်းဆုံးကျွန်တော်15ဘုတ်အပုတ်20လောက်ဆိုရလေဆိုတော့အဲ့လိုမျိုးပေါ့နော်မူရင်းတေးသန့်ရှင်တေးရေးဆရာကြီးတွေပေါ့ကျွန်တော်ကခွင့်တောင်းနေတာပေါ့ဒါပေမဲ့အဲ့လောက်အများကြီးကြော်လဲခွင့်တောင်းလို့အဆင်မပြေဘူးလေအခက်ခဲရှိတော့ပြီးတော့ဘယ်လိုမျိုးဆက်သွယ်ရမလဲဆိုတော့ကျွန်တော်စီမှာအဲ့ဒီဟာလမ်းကြောင်းမရှိဘူးပေါ့နော်ဒါပေမဲ့ဟောပေါ့နော်ဒီသချင်းကိုကျွန်တော်ကစိုးမယ်ဆိုရင်ဟိုမူရင်းရှားတာမပြောက်အောင်အဓိကထိန်းဆိုတယ်ပေါ့နော်ပြီးတော့ဟိုတီးစီရပါဆိုဆိုလိုချင်လဲပေါ့နော်သူဆိုဆိုလိုချင်တဲ့အတိုင်းကိုကျွန်တော်တို့ပုံဖော်ပြီးတော့ကျွန်တော်ဆိုပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဓိကတော့ဟိုလိုကြီးဟိုအကျိုးစီးပွားအတွက်ဆိုတာကြီးဟုတ်ဟုတ်မရှိဘူးပြဟုတ်ဟုတ်ကျွန်တော်ဒါမှမဟုတ်ဟောပေါ့နော် Facebook တို့ပေါ်တော့ဘာလို့မှာတော့ကျွန်တော်တင်ပေးတယ်ပြဟုတ်ကျွန်တော်တို့ဟောပေါ့နော်ကျွန်တော်ဘတ်စကင်ဆိုတဲ့ဟာဒီသိအောင်လို့ပေါ့နော် Facebook ရေ YouTube ရေကျွန်တော်တင်ပေးတယ်ပါဟုတ်ကျွန်တော်တင်တာကလည်းဟိုလူမျိုးလူမျိုးနဲ့ဒီကုတ္တကကြီးဒီနေ့ဗီဒီယိုရိုက်မယ်ဆိုပြီးတော့လုပ်ထားတာမဟုတ်ရာကျွန်တော်တို့ဆိုရဲဘေးရက်ကွက်မှာဘယ်လေးဘယ်လိုပြီးရှင်းမှာပေါ့ဆိုပြတဲ့ဒီအချင်းလေးဆိုပြတဲ့နောက်ရက်ကွက်လည်းတခြားညမှာဒီချင်းတော့ဆိုပြတာပဲဒါပေမဲ့ကျွန်တော်ကအဲ့ထဲမှာရိုက်ထားတဲ့နောက်ဟိုဖုန်းလေးနဲ့ထောင်ပြီးရိုက်ထားတဲ့ထဲကကောင်းတဲ့ဟာလေးတွေကိုသူတို့တကယ်လို့မကြည့်ဖြစ်တဲ့လူပေါ့နော်အဲ့အားလေးကြီးကြည့်လို့ရအောင်ပြန် share ပေးတဲ့ပုံစံပါပဲအဲ့လိုပေါ့ဟုတ်
ညပါလေကျွန်တော်ဆိုရရအဓိကတော့ဟိုကအရင်ခက်ကပေါ့နော်အရင်ခက်ကဆုခဲ့တဲ့ဟာတွေအများဆုံးဆိုတယ်ဒီခက်လည်းကျွန်တော်ဆိုတယ်အဲ့လိုမျိုးနည်းတယ်နည်းအဲ့တော့ဘာလို့80ရာခိုင်နှုန်းလောက်ကတော့ကျွန်တော်အရင်ခက်ကဟုတ်ဆိုတယ်ဘာလို့အခုခက်ကျတော့20ရာခိုင်နှုန်းလောက်ဆိုတယ်ပေါ့ဟာမီအဲ sorry ဟိုကိုမဆုံဖြစ်တဲ့အချိန်ပေါ့နော်ကိုမဆုံဖြစ်တဲ့အချိန်ကမှအဲကိုရောက်နေရကိုကပြိတ္တကဒီတခြင်းလေးဆိုပြီးပါဆိုပြီးလာတောင်းတာမျိုးရှိရတယ်အဲ့လိုကိုတော်မေးနေတဲ့အချိန်အဲ့လိုရက်နေရှိတာအဲ့ဒီလည်းငယ်ကိုယ်တိုင်လည်းဆိုနေရတော့အဟုတ်ရှိပါတယ်ကျွန်တော်တို့ဖွဲ့အဖွဲ့ထက်ကိုရှိဟိုဟိုစင်ရပိုင်းနေဆိုတဲ့လူရှိတယ်ကိုရိုးမျိုးဆိုတော့မော်ဒန်ယက်စတဒီလို့ပါတော့လေအဟုတ်ရှိတယ်ကျွန်တော်ကသူတို့တွေကိုကြည့်ပြီးတော့ပဲကျွန်တော်ကနေပြီးနောက်ထပ်အနာဂတ်မှာဘယ်လိုရှိလာအောင်လဲပေါ့နော်ဟုတ်သူတို့ပြန်တခြားဆိုနေအဖွဲ့အစည်းတွေရှိတယ်နော်ရှိရဲ့ဟုတ်အ
ပြီးတော့လည်းဒါဂီတာကိုဆက်သွားမှာဆိုတော့အဲဂီတာကိုတောက်ဆောက်ဆက်သွားမှာဆိုတဲ့အခါကျတော့ဒီဘတ်စကရင်ရောဘယ်လိုမျိုးဆက်ပြီးတော့ upgrade ပြင်သွားမလဲဘယ်လိုမျိုးဆက်သွားပြင်မလဲပေါ့နော်ဟုတ်ကဲ့ဟုတ်အော်ကျွန်တော်တို့ဟိုဘာလို့အဖွဲအတွက်ကတော့လိုအပ်တာတွေကဒီဆက်ပစ္စည်းတွေအဲအင်စထရူမန့်တွေအဲ့ဒီဟာတွေတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ update လုပ်ရတာပါလုပ်အောင်ပြပေါ်ဘာလို့အဓိကယူရချက်ကတော့ကျွန်တော်တို့အဖွဲရနေထွက်လိုက်တဲ့အတန်း sound quality ဘိုင်းပေါ့နော်အဲ့ဒီဘိုင်းကိုကျွန်တော်တို့ကအများကြီးကောင်းကောင်းစီချင်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုပဲဖြစ်ဖြစ်ဒီနာမည်ကြီး artist တွေအဲဒီဘိုင်းတွေပေါ့နော်သူတို့တွေဟိုနာမည်ကြီးဝဲဆိုရလဲဟိုအရှင်နဲ့အဲ့လိုအခြေနံပါတ်1ကစခဲ့ကြရတာဟိုအဲ့လိုပေါ့နော်ဟိုဂီတာဘွားတွေကိုအဲ့လိုနံပါတ်1ကစပြီးတော့ကြိုးစားပြီးတော့ဖြစ်သွားကြတာဆိုတော့အခုလိုလေအခုချိန်မှာဟိုရတဲ့အင်အားနဲ့အဲကြိုးစားနေတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဆိုတော့အဲအခုလိုလိုဟိုဝါသနာပါတဲ့ဒီမျိုးသက်သက်ပေါ့နော်အဲလူငယ်တွေရောကိုအခုလိုအတွေ့အကြုံနဲ့ရှင်ပြီးတော့ဘယ်လိုမျိုးအဲကြိုးစားကြဖို့ပေါ့နော်ကိုကိုယ်တိုင်လည်းကြိုးစားနေတာဆိုတော့အခုကိုဟိုအကြံပေးချင်တာတွေပါရှိနေတယ်อ๋อๆลุกละลุกลุกละลุกละลุกเฟ้ดาเฟ้ดาเฟ้ลุกละชาละชาเนาะเปียนไม่แลนูดีมั้ยล่ะตองหยอกดีล่ะครับกูรู้สึกเลยถ้าเออบะรู้มั้ยจู้ซาแกจู้ซานี่เลยป่ะนะอันนี้เนี่ยเนี่ยเปียวไปป่ะอ๋อรู้สึกดีเนี่ยจู้ซานี่เลยบางทีก็ไอ้ลูกใส่ได้จ่าได้เฉยนี่มาอ๋อเออดาวไม่ลุกหรอกว่ะสุดแล้วไอ้ลูกขึ้นได้เฉยนี่จี้ตาบะรู้อาร์ติ้งก็เสร็จแล้วพี่ชอบแดนเลยอ๋อโอเคเอาว่ะป่ะตันเลยสิป่ะစိတ်တကြတဲ့အချိန်ကရှိတော့အရှိတယ်ဒါပေမဲ့ကိုယ့်ကိုပြန်ပြီးတော့ဗောနော်ကိုအဓိကကိုဘာဖြစ်ချင်လဲဆိုပါဆိုတော့ကျွန်တော်ကအဓိကသွားတာဗောနော်အဲ့တော့ကိုကိုကိုမေးတာဗောကိုကိုမေးပြီးတော့ကိုဘာဖြစ်ချင်လဲအဲ့ဒီဟာဗောအဲ့ဒီကိုအိမ်မကိုပဲကျွန်တော်ကအခုဟိုဟာလုံနေတာဗောဖော်ဆောင်နေတာဗောဗျာအဲ့တော့ဟိုဟာညီညီမတွေရှိခဲ့ဆိုရင်ဗောနော်အဲ့လိုမျိုးဟိုဘာလဲအဲ့လိုမျိုးဘတ်စကင်းနဲ့ပတ်သက်ပြီးတော့ဟိုဟာ experience တွေကျွန်တော်တို့အနေနဲ့ပြန်ပြီးတော့ share ပေးပါတယ်ကျွန်တော်တို့ဖုန်းနဲ့လမ်းမိရရှိတယ်။ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ဟုတ်။ဟုတ်ကဲ့ရှိတယ်တချို့လေဥပမာဟို
မပါလေဘာကြီးမှာအဲ့လို amplex ဆိုတဲ့သူတွေဟုတ်လိုချင်တာအဓိကသူကပတ်စံလိုချင်တာမဟုတ်ဘူးသူတို့အဲ့လိုဆိုလိုက်ရရင်ဟုတ်တယ်ဟိုပျော်သွားတဲ့ fee အဲ့လိုအဲ့လိုမျိုး fee ရတယ်အိတ်ခံစားချက်ကတကယ်ဟိုအဲ့လိုအခုတို့လိုဆိုနေတဲ့သူတွေကပိုတိတာပေါ့ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒါကျွန်တော်ကျွန်တော်ကဘယ်လိုလဲဆိုတော့လက်ခုံးနဲ့ကြားလို့ရှိရင်ဘလို့အတက်လို့တိတိတိအဲ့အကြောင်းကြောင်းလေးကနားထောင်တဲ့လူတွေရဲ့ဘောနော်သူတို့ရဲ့ feedback ကကျွန်တော်တို့ရဲ့ 100% အရေးကြီးတယ်အဲ့ဒါသူတို့ရဲ့အားပေးတွေဟာကိုရီယိုအဲ့လိုမျိုးနော်ဟိုထက်ဆိုခြင်းစိတ်တွေပေါ့နော်လူကအရင်အားကုန်ပြီးတော့ပြိုင်နေရဆိုရင်တော့အဲ့ဒါတွေကအားစိတ်ဖြစ်တယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒါအမြင်ဒါပါစင်ပါတော့ဟုတ်အလုပ်တစ်ဖက်ကလည်းအလုပ်လုပ်ရင်တစ်ဖက်ကလည်းဒါစနေနေ့ကနေရောက်ပြီဆိုရင်ဒါထွက်ကြတယ်အဲ့လိုဆိုရေဒီယိုဖွဲ့ကို Facebook မှာလည်းရေဒီယိုတိကျတယ်ဟုတ်ရှိတယ်เนาะဟုတ်ကဲ့ပြီးတော့ TikTok လေးမှာလည်းတိကျတယ်လူရှိတယ်အဲ့လို TikTok မှာအကိုတို့တင်တာလားဘယ်သူလဲမသိဘူးဟုတ်တယ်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 ဟိုကအကိုတယောက်တင်တာလေသူအဲ့လိုမျိုးပေါ့လူမှုကွန်ရက်တီကနေပြီးတော့ပြင်ဟုတ်အားဟိုတိလာကြတဲ့လူတွေလည်းရှိတယ်သူတို့တွေအတွက်ကိုအကိုတို့ဒီကနေပြီးနောက်ဆုံးအပိတ်အမှတ်ရစကားလေးဆိုတော့ဆက်လိုက်တော့ကြိုးစားသွားမယ်ဆိုတော့ဒါလေးပါလီပြောကြတယ်ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ဒီ radio အနေနဲ့ဟိုအများကြီးပေါ့နော်ရှေ့ဆက်လျှောက်ပြီးတော့ထက်ကြိုးစားအောင်လာပြီးတော့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီ social media နေပြီးတော့ဟိုတပတ်လန်းနေပြီးကျွန်တော်တို့ video လေးတွေကို share ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဆက်လိုက်အပိကြပါဘောဆက်လိုက်အပိကြပါတီးနေစုနေပါကျွန်တော်ဒီရောင်နှဲမော်ရှိမယ်ရောင်နှဲမော်ရှိပါဘူးဘိုးပြန်မှာကြီးရမှာအဲ့အဲ့ညာကျွန်တော်တို့ကတင်နေနေဟောနေတာဟိုဟာဟိုဟာမလိုက်ရင်ဟောမလိုက်ဟောမလိုက်ရင်ဟောခိုင်းနေတယ်ပြည်လာတယ်ဟောကျွန်တော်တို့ကဒီဘဝမြင်တက်တော့ပြီဗောဆိုမနေ။ရိုက်လာ။ဘာလို့ရတယ်။ရိုက်ပဲပဲပဲ။ဟိုကဒီအိုင်လန်နဲ့ဘာ။ရဲတာကြီးကြီးမှာ။ရှင်းတယ်ကွာ။ကောင်းဘာဝက်ချပါလား။ဘာညာဝက်အပ်ပြီးတော့ဟုတ်ကဲ့ဟုတ်ကဲ့။ဘာလို့ဟုတ်ကဲ့ပါ။ကြော်လေး။ချက်ပဲ။ကြော်ပြတ်တော့။ဟုတ်ပေါ်လာလိမ့်ပါတယ်ကျွန်တော်သူလည်းပေါ်လာရတော့ကအကောင်ပေါ်လည်းပေါ်ရတယ်တော့အာဒီဘယ်တော့လဲပေါ်လာဟာဟုတ်ပါအဲ့တော့စားရှိတယ်စားတော့ဟုတ်ပါစင်ကြီးပါလားဟုတ်ပါYeah.
不准呀。你刚刚碰了。OK， 我来记录的，来是过一过一次。地方我们严肃了，就是严肃了。我老喜欢他，所以东京没有玩了，东京。OK， 我印尼的。好的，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 好好的，好的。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 好的，thank you.
到底谢奶奶要呢 ？Sorry sir。那老子要呢？谢奶奶要。这是干啥片的？
Apa dia? Si. ကျော်တာပေါ့မိုးကလည်းမကျော်ဘူးကြီးရတယ်လာတယ်ကျော်တာပေါ့ကျွန်တော်ကတခါကြီးကျရင်တော့ဟိုဟာပေါ့ပြင်မလို့မျိုးစုကန်ကြီးကျရင်တော့တိုက်တာလေးရှိတာပေါ့ကျွန်တော်ဟိုဟာတပီးတန်းကြီးကျတော့ဟိုဟာတကယ်လို့အလောက်ကရက်ရှည်တွေပဲပိတ်တယ်ဆိုတော့ကျွန်တော်အိမ်မှာအရှင်းနေတယ်အနားထောင်လာတယ်ဟုတ်ကဲ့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 ဟုတ်
တော့ဒါအဲ့ဒီအဲ့လိုမျိုးဒီတော့နားထောင်နေနေဆိုရင်အတွက်ဒီကနေပဲတခုခုအဲအမှတ်ရစကားလေးပေါ့နော်နောက်ဆုံးပါတယ်โอเคပြကျွန်တော်တို့တော့လမ်းဘေးဘတ်စကင်ပေါ့เนาะကျွန်တော်ဒီ street လေးမှာဆိုတဲ့ဘတ်စကင် TY လေးတွေကိုအကုန်လုံးပေါ့เนาะအားပေးကြပါလို့ကျွန်တော်ဟုတ်ကဲ့လို့ပြောချင်ပါတယ်အားပေးကြပါလို့ပြောချင်ပါတယ်ဒီ platform ပေါ်ဒီရင်ကျင်းမှုလေးကိုဆက်ပြီးတော့တစ်ဖွဲ့ပြီးတစ်ဖွဲ့ရှိစေချင်တယ်ဒီနေ့ကတော့ဒါဆက်သွားမှာပေါ့ဟုတ်ကဲ့ပြကျွန်တော်တို့အနေနဲ့ဆက်သွားမှာเนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကျွန်တော်ကလည်းဒီအခုလိုပြမှာเนาะကျွန်တော်တို့ဒီဟာ MC ကိုလည်းကျေးဇူးအများကြီးတင်ပါတယ်လာပြပေးတဲ့